မင်္ဂလာပါရှင်ကျွန်မဒီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့ပင်္ဂလာပင်လယ်အော်အလဲပိုင်းနဲ့မြောက်ပိုင်းတွေမှာဆိုင်ကလုန်းမုန်တိုင်းဖြစ်နိုင်ခြင်း20ရာခိုင်နှုန်းလောက်ရှိလာနိုင်တာကြောင့်လာမယ့်ကျွန်လ21ရက်ကနေ28ရက်အတွင်းမှာမိုးရွာသောမြဲထက်ပုံမှုရွာသောနိုင်တယ်လို့မြို့တော်သူတီတီဦးဝင်းနိုင်ခံမင်းရဲ့အကြောင်းကိုဖော်ပြပေးပါမယ်။ NOAA ရဲ့ Global Tropic and Hazard Outlook GDH ရဲ့ဂျွန်လ21ရက်ကနေဂျွန်လ4ရက်နေ့အထိဝီတူဂျွန်လ21ရက်ကနေဂျွန်လ28ရက်နေ့ဝီ3ဂျွန်လ28ရက်ကနေဂျွန်လ4ရက်ရာသီဥတုအကျုံခံမှန်းချက်နဲ့သုံးသက်ချက်တွေထွက်ပေါ်လာတယ်လို့ဖော်ပြထားပါတယ်။ GDH ရဲ့ဂျွန်လ21ရက်ကနေဂျွန်လ28ရက်အထိရာသီဥတုအကျုံခံမှန်းချက်ဟာပစိဖိတ်အနောက်ပိုင်းပင်လယ်ပြင်အာရေဗျပင်လယ်နဲ့ဘင်္ဂလားပင်လယ်တွေမှာဆိုင်ကလုန်းတိုင်ဖွန်အဆင့်မုန်တိုင်းတွေ 03B Paper Joint နဲ့ Good Choice လို့ဖြစ်ပေါ်ခဲ့ပြီးတော့ဂျွန်လ6ရက်ကနေ9ရက်အတွင်းမှာဘင်္ဂလားပင်လယ်အော်မှာဖြစ်ခဲ့တဲ့ဆိုင်ကလုန်း 03B ကဘင်္ဂလားဒေ့ရှ်ကမ်းခြေကနေကုန်းတွေကိုဖြတ်ကျော်ဝင်ရောက်ခဲ့ပြီးဖြစ်ပါတယ်။အမီးယားမုန်တိုင်းကြီးတွေအဆင့်ကိုရောက်ခဲ့ကြတဲ့ဆိုင်ကလုန်းမုန်တိုင်း Paper Joint ကပါကစ္စတန်နဲ့အိန္ဒိယအနောက်မြောက်ပိုင်းကိုဖြတ်ကျော်ဝင်ရောက်မယ်လို့ခန့်မှန်းထားပြီးတိုင်ဖွန်ကုန်ချောကတော့ဂျပန်နိုင်ငံအရှေ့တောင်ပိုင်းမှာကုန်းတွင်းကိုမဝင်ဘဲနဲ့အားပြော့သွားမယ်လို့ခန့်မှန်းထားပါတယ်။ပစိဖိတ်အနောက်ပိုင်းဖိလစ်ပိုင်အရှေ့ပင်လယ်မှာနောက်လာမယ့်နှစ်ပတ်အတွင်းတိုင်ဖွန်မုန်တိုင်းဖြစ်နိုင်မယ့်အခြေအနေဟာ60ရာခိုင်နှုန်းထိရှိနေပြီးတော့အိန္ဒိယနိုင်ငံကိုမုတ်တုံအဝင်နောက်ကျနေခဲ့တဲ့ဖြစ်စဉ်နဲ့ဆက်စပ်ပြီးဘင်္ဂလားပင်လယ်အလဲပိုင်းနဲ့မြောက်ပိုင်းပင်လယ်ပြင်တွေမှာတော့ဂျွန်လ21ရက်ကနေဂျွန်လ28ရက်အတွင်းမှာမုန်တိုင်းဖြစ်လာနိုင်တဲ့အခြေအနေက20ရာခိုင်နှုန်းရှိနေကြောင်းကြိုတင်ခန့်မှန်းသုံးသပ်ထားပါတယ်။လာမယ့်ဂျွန်လ21ရက်ကနေဂျွန်လ28ရက်ကာလတာအတွင်းမှာဖြစ်လာနိုင်ပွဲရှိတဲ့ပင်လယ်ပြင်အခြေအနေနဲ့မုတ်တုံနယ်အခြေအနေတွေပေါ်မူတည်ပြီးတော့မြန်မာနိုင်ငံကချင်ပြည်နယ်မြောက်ပိုင်းအေရီတိုင်းတောင်ပိုင်းရန်ကုန်တိုင်းတောင်ပိုင်းကရင်ပြည်နယ်တောင်ပိုင်းမွန်ပြည်နယ်နဲ့တရင်းနိုင်တိုင်းမှာပုံမှန်မိုးရွာသွန်မြဲခန့်မိုးရွာသွန်နိုင်ပြီးကျပင်းနယ်နဲ့တိုင်းနယ်မှာပုံမှန်မိုးရွာသွန်မြဲအထက်မိုးရွာသွန်နိုင်ခြင်းဟာ50ရာခိုင်နှုန်းထိပုံမှန်နိုင်ကြောင်းကြိုတင်ခန့်မှန်းသုံးသပ်ထားပါတယ်။ GDH ရဲ့ဂျွန်လ28ရက်ကနေလာမယ့်ဂျူလိုင်လ4ရက်အထိရာသီဥတုအကျုံခန့်မှန်းချက်ဟာအာရေဗျပင်လယ်ဘင်္ဂလားပင်လယ်နဲ့ပစိဖိတ်အနောက်ပင်လယ်ပြင်တွေမှာမုန်တိုင်းဖြစ်ပေါ်နိုင်တဲ့အခြေအနေတွေမတွေ့ရတော့ပဲ။အိန္ဒိယတိုက်နယ်မြန်မာနိုင်ငံပါဝင်တဲ့အင်ဒိုချိုင်းနာကျွန်းဆွယ်တစ်ခုလုံးမှာပုံမှန်မုတ်တုံရာသီမိုးရွာသွန်မြဲအတိုင်းမိုးဆက်လက်ရွာနိုင်တဲ့အခြေအနေရှိနေမှာဖြစ်တဲ့ကြောင့်ကြိုတင်ခန့်မှန်းသုံးသပ်ထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်ဇွန်လ14ရက်ဒီနေ့မနက်7:00ခွဲချိန်ပင်လယ်ပြင်ကြီးတွင်မူလသားခန့်မှန်းချက်တွေကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအကောင်နေပါတယ်။ရောင်ကနေ3:00ခန့်ရက်တလျှောက်ပင်လယ်ပြင်ကြီးတွင်မူလသားခန့်မှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်ထပ်24:00တွင်မှနေရာနှံ့ပြမိုးထစ်ကြုံရွာပြီးတော့နေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။အမြင်တာနေနဲ့ကတော့သုံးပိုင်းမိုးရွာစင်မှာမိုင်ဝက်ခန့်နဲ့ရေပြင်းပြင်းပြင်းဟာတောင်ဒါမှမဟုတ်နောက်တောင်ကိုတနားရီကိုပင်လယ်ပိုင်းစင်ပိုင်းကနေ15မိုင်။တခါတရံ35မိုင်ကနေမိုင်40ရှိပါမယ်။လှိုင်းချင်းနေဟာလှိုင်းကြီးပါပဲ။လှိုင်းမြေဟာရှစ်ပင်ကနေ10ပင်ကရှိပါမယ်။ရောင်ကနေရခိုင်ကင်ရက်တချောင်းပင်လယ်ပြင်ကြီးအတွက်မူလသားခံမှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်ထပ်24:00တွင်မှနေရာစိမ့်စိမ့်မိုးတက်ကြုံရပါမယ်။အမြင်တာအနေနဲ့ကတော့သုံးမိုင်မိုးရွာစင်မှာတမိုင်ခန့်နဲ့ရေပြင်းလေပြင်းဟာတောင်တမမဟုတ်အနောက်တောင်ကိုတနားရီကိုပင်လယ်ပိုင်းစင်မိုင်ကနေ15မိုင်။တခါတရံ35မိုင်ကနေမိုင်40ထိတိုက်ခတ်ပါမယ်။လှိုင်းမြင့်ဟာ10ပင်ကနေ10မိုင်ရှိပြီးတော့လှိုင်းကြီးနိုင်ပါတယ်။ဆက်လက်ပြီးတော့အိန္ဒိယမှာဆိုင်ကလုန်းမုန်တိုင်းကြောင့်ခုနကကွယ်လွန်သွားတဲ့ဆွေအကြောင်းကိုဖော်ပြပေးကြပါမယ်။အိန္ဒိယနိုင်ငံမှာပီပါကျွန်ဆိုင်ကလုန်းမုန်တိုင်းဝင်ရောက်တိုက်ခတ်ခဲ့လို့အသက်မပြေသေးတဲ့ကလေးလေးဦးအပါအဝင်ခုနကကွယ်လွန်ကထောင်ပေါင်းများစွာကိုဘေးလွတ်ရာရှေ့ပြောင်းခဲ့ရပါတယ်။အိန္ဒိယအနောက်ပိုင်းမွန်ပိုင်းပင်လယ်ပြင်မှာလေးဦးယင်းနစ်ခွလုံခဲ့ပြီးတော့ကူတက်နဲ့ရစ်ကော့ခရိုင်တွေမှာနှံရံပြုတ်ကျပြီးတော့သုံးဦးခွလုံခဲ့တာလို့ရဲတပ်ဖွဲ့ကထုတ်ပြန်ပါတယ်။မွန်ပိုင်းမှာရှိတဲ့ရဲရှာရှိတုံးကတော့ဂျွန်လ12ရက်မှာဂျဟူးကမ်းခြေမှာအသက်မပြေသေးတဲ့ကောင်းလေးလေးဦးယင်းနစ်ခွလုံခဲ့ပါတယ်။အခုချိန်အထိတော့အလောင်းနှလောင်းကိုရှာဖွေတွေ့ရှိထားပြီးတော့ကျန်2ဦးကတော့ဆက်လက်ရှာဖွေနေပါတယ်။ဂူဂျာရတ်ကန်ဂရက်ဒေတာမှလည်းမိုးသည်းထန်စွာရာသွန်းပြီးတော့နှံရံပြိုကျကသုံးဦးကွယ်လွန်ခဲ့ပါတယ်လို့ဆိုပါတယ်။အလွန်ပြင်းထန်တဲ့ဘေးရန်တွေလို့အသေးပေရတဲ့ပီပါကျွန်ဆိုင်ကလုန်းမုန်တိုင်းကတော့အိန္ဒိယနိုင်ငံဂူဂျာရတ်ပြည်နယ်နဲ့ပါကစ္စတန်တောင်ပိုင်းကိုတိုက်ခတ်မှဖြစ်ပြီးအမြင့်ဆုံးနေတိုင်နှုန်းကတော့တနအီကို63မိုင်တိတိုက်ခတ်နိုင်တယ်လို့မွေးလို့သားပညာရှင်တွေကခန့်မှန်းထားပါတယ်။ကန်ဂရက်ဂူဂျာရတ်ပြည်နယ်မှာရှိတဲ့ခရိုင်ရှိကိုထိခိုက်ခံရပွဲရှိပြီးတော့ကန်းတော်ရှင်နံတက်စင်ကြီးကိုရက်ဆိုင်ထားကစိတ်ကန်းနေနဲ့ငါးဖန်တာကိုဂျွန်လ15ရက်အထိပိတ်သိမ်းထားတယ်လို့ပြည်내အစိုးရကပြောပါတယ်။ကျောင်းတွေကိုလည်းပိတ်ထားပါတယ်။လူပိုင်းချင်းဆိုင်
ရှက်ဖရီလီကပိုင်ဆိုင်တဲ့ဂူဂျာရိုက်ကန်ယူရန်ရှင်နယ်တူးစင်ကလည်းဝန်ထမ်း90ကိုကယ်ထုတ်ခဲ့တယ်လို့အိန္ဒိယကမ်းခြေဆောင်တပ်ဖွဲ့ကပြောပါရတယ်။အိန္ဒိယနဲ့ပါကစ္စတန်တို့ကတော့ပေပါဂျွိုင်းဆိုင်ကလုန်းမုန်တိုင်းကုန်းလွင်ပိုင်းကိုမဝင်ရောက်မီနှစ်ရက်လိုမှလူပေါင်း4000ကျော်ကိုဘေးလွတ်ရာရှေ့ပြောင်းခဲ့ပါရှင့်။ဆက်လက်ပြီးတော့ကာဇက်စတန်မှာတော်မီလောင်ပြီးတော့တစ်တော်ဝန်ထမ်း14ဦးကွယ်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါရတယ်။ကာဇက်စတန်နိုင်ငံအရှိပိုင်းအဘေးဒေသမှာတော်မီလောင်ကျွမ်းမှုကြောင့်ကွယ်လွန်ခဲ့ရတဲ့တစ်တော်ဝန်ထမ်း14ဦးအတွက်ဝမ်းနည်းကြောင်းအနေနဲ့ကာဇက်စတန်နိုင်ငံတဝက်မှာဂျွန်လ12ရက်ကအလံတွေကိုအောက်ကိုနှိမ့်လျှော်ပြီးတော့လွှင့်ထူခဲ့ပါရတယ်။ဘောအာရှနိုင်ငံမှာရှိတဲ့မြေဧရိယာ 43,000 ဟက်တာကိုငင်းငင်းတက်နိုင်ဖို့အတွက်မိသက်သမားတွေရုန်းကန်နေရဆဲဖြစ်ကြောင်းဆိုရကပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကြာတာပရင်းနေ့ကတက်တော်ဝန်ထမ်းတွေရဲ့ကွယ်လွန်မှုသတင်းကိုလူသမားတွေစီကနေနောက်ဆုံးကြားသိခဲ့ရပြီးတော့သူတို့ရဲ့အနောက်တွေကိုစနေနေ့ကတွေ့ရှိခဲ့တဲ့ကြောင်းတောင်းရှိသူတွေကဆိုပါတယ်။သမရကမ်ဆင်ယူမတ်တူကာရန်ဟာအရေးပေါ်ဝင်ချင်းယူရီအင်ရင်ကိုသတင်းပတ်ကွန်ကထုတ်ပြခဲ့ပြီးသဘာဝဘေးအန္တရာယ်ရဲ့နောက်ကွယ်မှာရာဆွေးပြမှုဆိုင်ရာပေါ်ဆမှုရှိနေတယ်လို့ပြောဆိုခဲ့ပါတယ်။မင်းငိမ့်သွားဖို့ကရက်နေငယ်လောက်အချိန်ယူရအောင်မယ်လို့ဝင်ချင်းတဲ့ဆာရင်ရှာရက်ခါနော့ကပြောကြားခဲ့ကြောင်းတန်ဂရီသတင်းဝက်ဆိုင်မှာဖော်ပြပါတယ်။တရုတ်နိုင်ငံနေနဲ့ထိစပ်နေတဲ့အဲ့ဒီဒေသတွေမှာလူပေါင်း 1,500 လောက်ဟာရာနဲ့ချီတဲ့မော်တော်ယာဉ်တွေရဟတ်ယာဉ်ဆက်နက်စီးလို့နဲ့အခင်းဖြစ်ပေါ်တဲ့နေရာကိုတွားရောက်ခဲ့ကြတယ်လို့ဆိုပါတယ်ရှင်။ဆက်လက်ပြီးတော့တန်လွင်တရားပေါ်မှာကုန်ကားကိုကြော်တက်တဲ့စစ်ကားကဆိုင်ကယ်ကိုဝင်တိုက်ပြီးတော့မြစ်ထဲကိုအရက်သားတယောက်ပြုတ်ကျပြီးတော့ကွယ်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါရစေ။မနေ့ကဂျွန်လ13ရက်မှာမွန်ပြည်နယ်မော်လမြိုင်မြို့တန်လွင်တရားပေါ်မှာစစ်ကားတစ်စီးမျက်နှာချင်းဆိုင်ကလာနေတဲ့ဆိုင်ကယ်ကိုဝင်တိုက်မိတဲ့အတွက်တအုပ်ကွယ်လွန်ပြီးနှစ်အုပ်ကတော့ဒဏ်ရာအပြင်းထန်ရရှိသွားတယ်လို့သိရပါရစေ။စစ်ကားကတော့တန်လွင်တရားပေါ်အရောက်ရှေ့ကသွားနေတဲ့ကုန်ကားကိုအရှိန်ပြင်းပြင်းနဲ့ကြော်တက်ခဲ့ရကနေမျက်နှာချင်းဆိုင်ကလာနေတဲ့ဆိုင်ကယ်နဲ့တိုက်မိခဲ့တာပါ။တိုက်မိခဲ့တဲ့အရှင်ကြောင့်ဆိုင်ကယ်စီးလာတဲ့အသက်35နှစ်အရွယ်အရက်သားကိုသိန်းသောင်းကတော့မြစ်ထဲကိုပြုတ်ကျပြီးတော့ကွယ်လွန်ခဲ့တယ်လို့နောက်ထပ်နှစ်ဦးကလည်းပြင်းထန်ဒဏ်ရာတွေရရှိသွားတယ်လို့သိရပါတယ်။စစ်ကားဟာတပ်သားတွေတင်လာတဲ့ကားမဟုတ်ဘဲနဲ့အရှင်ပြင်းပြင်းမောင်းလာတဲ့ကားဖြစ်ပြီးတော့မောင်းတဲ့သူကတော့ဒဏ်ရာအနည်းငယ်ပဲရရှိခဲ့တယ်လို့သိရပါတယ်။ကွယ်လွန်သူနဲ့ဒဏ်ရာရရှိတဲ့သူတွေကိုတော့မော်လမြိုင်ဂရင်300စီယုံကိုပို့ဆောင်ပေးကြရတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ဆွဲချက်အတင်ခံရတဲ့အမှုကိုသမ္မတဟောင်းထရန့်ညင်းဆိုတဲ့အကြောင်းကိုဖော်ပြပေးကြပါရစေ။အမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်ကတော့သူ့အပေါ်ဆွဆွဲထားတဲ့ရှုဝက်စာရဲစာရန်တွေလွှဲမစွာကင်တွေ့မှုဆွဲချက်တွေကိုတရားဝင်မှာညင်းဆိုသွားပါရစေ။အမေရိကန်ပြည်ထောင်စုဖလော်ရီဒါပြည်နယ်မိုင်ယာမီမြို့ကဖက်ဒရယ်တရားရုံးမှာပြုလုပ်တဲ့တရားခွင်ကိုတက်ရောက်ချိန်သမ္မတဟောင်းကညင်းဆိုသွားတာပါ။မစ္စတာထရန့်ကတော့သမ္မတရာထူးကနေဆင်းသွားချိန်မှာထားခဲ့ရမယ်။ရှုဝက်စာရဲစာရန်တွေကိုပြန်သင်သွားတယ်ဆိုပြီးတော့အစိုးရရှင်တွေကဆွဆွဲထားတာပါ။ဒါဟာအမေရိကန်သမ္မတဟောင်းတောင်ရာဆွေးမှုနဲ့ပထမဆုံးအကြိမ်တရားစွဲခံရတာဖြစ်ပါတယ်။နိုင်ငံနျူကလ িয়ার နဲ့စစ်ရေးလို့အကြောင်းအရာတွေပါတယ်။အဲ့ဒီရှုဝက်စာရဲစာရန်ကိုမစ္စတာထရန့်ကဖလော်ရီဒါကသူ့ရဲ့နေအိမ်ထဲမှာသိမ်းဆည်းထားခဲ့တယ်လို့စုံစမ်းစစ်ဆေးအရာရှိတွေကဆွဆွဲပြောဆိုထားပါတယ်။တရားဝင်ကအပြင်နယူးဂျာဆီပြည်နယ်ဘမ်မစ္စတာမျိုးကခေါင်းရိုက်ကွင်းကိုသွားတဲ့အချိန်သူ့ကိုထောက်ခံသူတွေနဲ့တွေ့ဆုံချိန်မှာတော့မစ္စတာထရန့်ဟာသူ့မှာရှုဝက်စာရဲစာရန်တွေကိုသိမ်းပိုင်ခွင့်ရှိတယ်လို့ပြောပေမဲ့အဲ့ဒီစာရဲစာရန်တွေကထည့်ထားတဲ့စက်ပုံပုံတွေအားလုံးကိုအကောင်ဖွင့်မကြည့်နိုင်ခဲ့ဘူးလို့သူကပြောထားပါဗျ။မစ္စတာထရပ်ပိုင်နဲ့မာအာလာကိုခြံဝင်းကြီးထဲမှာရှုဝက်စာရဲစာရန်ကိုတတ်မှတ်ထားတဲ့စာရဲစာရန်ပေါင်း100ကျော်ကိုအမေရိကန်ထောက်လှမ်းရေးအဖွဲ့ FBI ကပြီးခဲ့တဲ့ဩဂတ်လအလယ်ပိုင်းမှာတွေ့ရှိခဲ့ပြီးတဲ့နောက်မစ္စတာထရပ်ကိုအမှုပေါင်း38ခုနဲ့အစိုးရရှေ့နေအဖွဲ့ကဆွဲချက်တင်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကဆိုင်းငံ့ထားတဲ့ဘယ်သူမှမဆိုဝင်ကြီးချုပ်ဖြစ်မလာနိုင်ဘူးလို့ထိုင်းဒုတိယဝင်ကြီးချုပ်ပြောကြားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ထိုင်းဒုဝင်ကြီးချုပ်ဝစ်မြုကံငီငံကတော့ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကစည်ရင်တင်သွင်းမှုဆိုင်းငံ့ထားတဲ့ဘယ်သူမှမဆိုဝင်ကြီးချုပ်ဖြစ်လာနိုင်မှာမဟုတ်ဘူးလို့ပြောဆိုတဲ့အကြောင်းဘန်ကောက်ဘုတ်သတင်းဌာနကဒီနေ့မှဖော်ပြပါရယ်မစ္စတာဝစ်မြုကဥပဒေကြောင့်အရာရင်ဆိုင်နေရတဲ့သူတွေဟာသူတို့အရေးချေခံရရင်တော့သူတို့ရဲ့တာဝန်ကိုထမ်းဆောင်နိုင်လိမ့်မှာမဟုတ်ဘူးလို့ဘန်ကောက်ဘုတ်ရဲ့လက်ရှိအနိုင်ရပါတီခေါင်းဆောင်ပီတာရဲ့ဥပဒေကြောင့်အရာဆိုင်းငံ့ခံထားရမှုအခြေအနေနဲ့ပတ်သက်ပြီးတော့မင်းမြမှုကိုသူကဖြေကြားခဲ့တာပါဒါအပြင်အရင်အာဏာရပါတီဖြစ်ပြီးလက်ရှိဖျက်သိမ်းလိုက်ပြီးဖြစ်တဲ့ Future Forward ပါတီရဲ့ခေါင်းဆောင်ဖြစ်ခဲ့သူတို့ကလည်းပဲဒီလိုဆိုင်းငံ့ခံရခြင်းရှိခဲ့ပေမဲ့သူ့ကိုဘာဖြစ်လို့ဝင်ကြီးချုပ်အဖြစ်အမည်စင်းတင်သွင်းနိုင်ခဲ့တာလဲဆိုတဲ့မင်းမြမှုကိုတော့ Mr. Winston ကအရင်ဝင်ကြီးချုပ်ဟောင်းအဖြစ်စည်ရင်တင်သွင်းခံခဲ့ရတဲ့သူဟာသူ့ကိုလွတ်တော်အတွင်းဝင်ကြီးချုပ်မဲပေးမှုပြီးနှစ်ရက်ကြာမှသာဥပဒေခုံရုံးကဆိုင်းငံ့မှုပြုလုပ်ခဲ့တာကြောင့်ဖြစ်တယ်လို့ဆိုပါရတယ်။လက်ရှိမူဖုံဝါပါတီခေါင်းဆောင်ပီတာရဲ့ဖြစ်စဉ်ဟာလွတ်တော်အတွင်းကဝင်ကြီးချုပ်ရွေးကောက်ပွဲမတိုင်ခင်မှာဆိုင်းငံ့ခံထားရတာဖြစ်တဲ့အတွက်ရာဇဝတ်ခုံရုံးကနေသူ့ကိုဆွဲဆိုထားတဲ့ပုံမှန်150တဲ့အတွက်
စုံစမ်းစစ်ဆေးမှုတွေပြုလုပ်ဖို့အချိန်ကာလတစ်ခုကြာမြင့်အောင်မှဖြစ်လာတာကြောင့်ဖြစ်တယ်လို့ဆိုပါတယ်။ထိုင်းနိုင်ငံရဲ့ဥပဒေပုံမှာ150တဲ့အရာရွေးကောက်ခံအဖြစ်ဝင်ရောက်ရှင်ပြိုင်သူတွေဟာကိုယ်တိုင်အရေးချင်းမပြည့်မီကြောင်းသိရှိပါရက်နဲ့လဲလဲပြီးတော့ဝင်ရောက်ရှင်ပြိုင်ကြောင်းတွေ့ရှိရတယ်ဆိုရင်ထောင်ဒဏ်တစ်နှစ်ကနေထောင်ဒဏ်အနှစ်20ထိချမှတ်နိုင်ပြီးတော့ဒဏ်ငွေပတ်2000ကနေ2000ထိချမှတ်နိုင်တယ်လို့ဆိုပါတယ်။ဒါအပြင်ဒီကျိုးလုံသူတွေဟာရွေးကောက်ပွဲပြိုင်ဝဲဝင်ခွင့်အနှစ်20ထိပိတ်ပင်ခံရနိုင်တယ်လို့လည်းသိရပါတယ်။မစ္စတာပီတာကတော့သူနဲ့သူ့ရဲ့ပါတီမူပုံဝါပါတီကိုအစိုးရတဲ့မဖွဲ့နိုင်ရင်နဲ့သူ့ကိုလည်းဝင်ကြီးချုပ်ဖြစ်မလာရေးအတွက်ဆွဲဆိုထားမှုတွေကိုသိရှိထားပြီးသူနဲ့သူ့ပါတီအနေနဲ့ဒီဆွဲချက်တွေကိုမမှန်ကန်ကြောင်းတက်တည်ပြသမှာဖြစ်တယ်လို့နှုတ်ခဲ့တဲ့အင်္ဂါနေ့ကပြန်လည်ပြောဆိုထားပါတယ်။ဒီတော့တင်ပါတယ်နိုင်ငံရေးလှုပ်ရှားသူတဦးဆိုသူကတော့မစ္စတာပီတာနဲ့ပတ်သက်တဲ့သတင်းမီဒီယာဆိုင်ရာပိုင်ဆိုင်မှုစာရေးစာတမ်းတွေကိုရွေးကောက်ပွဲကော်မရှင်ကိုထပ်ပြီးတင်ပြထားပြီးမစ္စတာပီတာအနေနဲ့ဝင်ရောက်ရှင်ပြိုင်ဖို့အရေးအချင်းမပြည့်မီကြောင်းတက်တည်ပြချင်နေတာလည်းဖြစ်တယ်လို့သိရပါတယ်။